တမွေမြို့နယ်မှာရှိတဲ့မြမဂုံရောင်ရက်ကွက်မှာမြေတွေပြန်လည်ရရှိဖို့တပိတ်စကန်းဖွင့်ပြီးတောင်းဆိုနေတာ၄ရက်အထိရှိလာနေပေမဲ့တက်ဆိုင်ရာကလာရောက်ညှိနှိုင်းတာမရှိသေးပါဘူးဒီသတင်းကိုဒေါ်လှလှဝင်ပေးပို့ထားတာပါမြမကုံရောင်ရက်ွက်ကို1994ခုနှစ်တုန်းကရေတက်တန်းလျားစားလုံးမဲ့ဆိုပြီးတင်ဆက်ခဲ့ပေမဲ့ခုချိန်မှာတော့ဝါဝဝင်းကုမ္ပဏီကနေလူနေအိမ်အဖြစ်အထက်မြင့်ကွန်ဒိုတွေကိုစားလုပ်ထားပါတယ်။ရတဲ့ဖယ်ပေးရတာလူတွေကြီးပဲ952ဦးရှိတယ်။စားရတဲ့အရာတော့အနီတို့နေနေရတော့ဘလို့မှမစီစဉ်အလူရှင်တွေကလာလာပို့လို့စားနေကြတာပေါ့နော်။ရက်ွက်နေပြည်သူတွေကတော့အစိုးရစီမံကိန်းကြောင့်ရုတ်တရက်ဖယ်ပေးခဲ့ရတဲ့အတွက်ရော်ကျေးငွေရရှိဖို့ကိုဇန်နဝါရီလ30ရက်နေ့ကလေးကတပိတ်စကန်ဖွင့်ပြီးဆန္ဒပြနေကြတာပါ။တပိတ်စကန်မဖွင့်ခင်ဆန္ဒပြပွဲနဲ့သတင်းစာရှင်းလင်းပွဲတွေကိုပြုလုပ်ခဲ့ပေမဲ့ထူးခြားမှုမရှိတာကြောင့်ခုလိုတပိတ်စကန်ဖွင့်လို့ရတာဖြစ်ပြီး၄ရက်မြောက်နေ့အထိသက်ဆိုင်ရာကနေတေးသေးချာချာလာရောက်ညှိနှိုင်းဖေရှင်းတာမျိုးတွေမရှိသေးဘူးလို့ဆန္ဒပြပြည်သူတွေကပြောပါတယ်။ဖြတ်တဲ့ဒီကာလပိုင်းကသူတို့က54ခု၊ဆယ်လပိုင်း17ရက်နေ့ဖြတ်တယ်။ဒေတာတရားစစ်တရားဆောက်မယ်လို့ပြောတယ်။သူတို့ကလည်းရေတာတာယာစစ်တာယာမဆောက်ခဲ့ရင်ကောင်းမောင်ညို့ကိုယ်တိုင်ကထိုက်တန်တော့ရော်ကြီးပြိမယ်လို့ပြောထားတာအဲ့ဒါပဲသူတို့ကဒါအောင်နှိမ့်နိုင်တာပေါ့နော်နှိမ့်နိုင်တဲ့သဘောလေးပါတဲ့သူကတော့အဆုံးပြမမေးနိုင်ဘူးလေတပိတ်စကန်းကိုစတင်ဖွင့်လှစ်ခဲ့ခြင်းတော့ကလူ600နဲ့စတင်ခဲ့ပေမဲ့၄ရက်မြောက်နေ့မှာတော့လူ900ကျော်ပါဝင်လာခဲ့တာဖြစ်ပြီးဒီတပိတ်စကန်းကိုတက်ဆိုင်ရာကခွင့်ပြုချက်မယူဘဲနဲ့ဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်ကျွန်မလှလောင်ဝင်းပါ